ကတိတခါလေးလာမယ်သင်ခန်းစာ research standard သင်ခန်းစာဖြစ်ပါတယ် research standard သင်ခန်းစာဖြစ်ပါတယ်ကျွန်တော်တို့ project ဆိုတာဖြစ်ပါတယ်နော် project panel လေးကိုကျွန်တော်တို့ပိတ်မိတော့တယ်နော်ဒီမှာ effect control panel ကိုပိတ်မိတော့တယ်ပေါ့နော်ဒီနေရာမှာ composition ဆိုတာကိုလည်းကျွန်တော်မှားနှိမ့်မိတယ်နောက်ပြီးဒီနေရာမှာ character ကိုလည်းပိတ်မိတယ် info ပိတ်မိတော့တယ် audio ပိတ်မိတော့တယ် preview ကိုလည်းပိတ်မိတော့တယ်ဒီနေရာမှာ effect control effect and preset ကိုလည်းပိတ်မိတော့တယ်ဒီကောင်လေးတွေကိုလည်းပိတ်မိတော့တယ်ပေါ့နော်တဲ့ဒါလေးကိုလည်းပိတ်မိတော့တယ်နော်ကဲ control 1လေးနှိမ့်မိတော့တယ် control 1ကိုနှိမ့်တယ်ဆိုတာကျွန်တော်တို့ဒီ toolbar တွေကို toolbar ကိုနေပြီးတော့ဖြောက်ရှင်တယ်ဆိုရင် control 1တခါတလေကျွန်တော်ဂျုံဖို့ပါတယ်ဒီ toolbar ပျောက်သွားတယ်ပေါ့နော် toolbar ပျောက်သွားရင်ဘယ်လိုဖော်မလဲအဲ့လိုနော် toolbar ပျောက်သွားရင် control 1ကိုနှိမ့်လိုက်ပါ control 1နှိမ့်လိုက်လို့ရှိရင် toolbar လေးပေါ်လာပါလိမ့်မယ်အဲ့နေရာမှာ workspace ဆိုတာရှိပါတယ် workspace ဆိုတာရှိပါတယ်အဲ့ဒီ workspace မှာနေပြီးတော့reset standard ဆိုတာနှိမ့်လိုက်လို့ရှိရင်ကျွန်တော်တို့ပုံမှန်အနေထား yes ဒါဆိုပုံမှန်အနေထားကိုပြင်သူကကြားပေးမှာဖြစ်ပါတယ်နော်ရောနှိမ့်ချက်နှိမ့်လိုက်ဒါဆိုရင်ဒီနေရာမှာ string နော်ကဲဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ reset standard ကိုစာပြင်ရေးမယ်ဆိုရင် reset reset standard standard control A ဒီနေရာမှာရော reset standard ဆိုတာအရင်အရေးကြီးပါတယ်ဥပမာတစ်ခုခုကိုမှားနိုင်မိတာတော့အဲ့လိုမျိုးပေါ့နော်တစ်ခုခုကိုပိတ်မိတော့တာတော့ဘာလို့အဲ့လိုမျိုးဆိုရင် reset standard လုပ်လိုက်လို့ရှိရင်တော့အဆင်ပြေပါတယ် okay ဒါဆိုရင် control 1နှိမ့်မိတော့တဲ့အခါကျတော့ဒီနေရာမှာဟိုworkspace မရှိတော့ workspace မရှိဘူးကဲဒါဆိုရင်ဒီကောင်လေးတွေကိုပိတ်မိနေတယ်ပေါ့နော်ဒီကောင်လေးတွေလည်းပိတ်မိတော့တယ်ဒီကောင်လေးမှားနေမိတော့တာတော့ဘာလို့အဲ့လိုမျိုးတွေဖြစ်တတ်တယ်ဒါဆိုရင်ဘာမှကြောက်စရာမလိုပါဘူးနော် window လေးရှိနေရင်ပြင်ရတာပါပဲ window ကိုသွားပါမယ် window ကနေ workspace ကနေပြီးတော့ကျွန်တော် reset standard ကိုနှိပ်ပြရမှာဖြစ်ပါတယ် reset standard yes ကိုဖြည့်ပေးလိုက်ပါ yes ကိုဖြည့်ပေးလိုက်လို့ရှိရင်သူ့ပုံမှန်အတိုင်းကြားလာပါမယ်ကဲကျွန်တော်တို့ဒီနေရာမှာဒီ MITTC composition 2ကိုဝင်ပါမယ် reset standard နော်ဒီသင်ခန်းစာတော့ reset standard နဲ့ပတ်သက်ပြီးတော့ကိုဆောင်ရင်လေးတယ်ပေါ့နော်ဘလို့ပဲ error တွေတက်လာပါစေ reset standard window ကနေ workspace ကနေပြီးတော့ reset standard နှိပ်လိုက်လို့ရှိရင်ပုံမှန်အနေအထားကိုပြင်ရတော့မှာဖြစ်ပါတယ်နော်ဒါဆိုရင် AE ကိုတုံးတဲ့လူတွေကမှားနိုင်မိတာတော့ဘာလို့ကြောက်စရာမလိုတော့ဘူးပေါ့နော်အားလုံးအဆင်ပြေကြပါစေ